မန္တလေးတိုင်းကျောက်မြတ်လုပ်ငန်းရှင်များအသင်းနှင့်မဟာအောင်မြေကျောက်မြတ်စီမားရှိတဲ့လုပ်ငန်းရှင်များတို့ပူးပေါင်းဦးဆောင်ပြီးမဟာအောင်မြေကျောက်မြတ်စီမန္တလေးကျောက်ဝိုင်းရှိကျောက်စိမ့်ကျောက်မြတ်ဖြစ်အသက်မွေးဝမ်းကြောင်းပြုနေတဲ့အခြေခံလက်လုပ်လက်စားကျောက်သမားအင်အောင်စု 12,000 ကျော်လူဦးရေ 6,000 ကျော်အားစံစီနဲ့အခြားထောက်ပံ့ပစ္စည်းများဝေငှပေးသွားမယ်လို့သိရပါတယ်။ COVID-19 ရောဂါဖြစ်ပွားနေတဲ့ကာလမှာစားဝတ်နေရေးအခက်အခဲများပြည့်လည်စေဖို့ရည်ရွယ်တာဖြစ်ပြီးမေလ16ရက်နေ့မနက်ပိုင်းကစလို့ဝေငှပေးသွားဖို့စီစဉ်နေတာဖြစ်တယ်လို့မဟာအောင်မြေကျောင်းမြတ်စီအကျိုးတော်ဆောင်အဖွဲ့အတွင်းရေးမှူးဦးမျိုးမြင့်လှိုင်ကပြောပါတယ်။အဲ3,800ဟိုပါအင်းတော်သူတွေကသူတော်တဲ့ကျွန်တော်တို့ပြင်ပေးတာပါနော်။ပြင်ပေးတာကဟို12,000ကျော်။အခုကျွန်တော်တို့ပေးမှာက30ပြည့်၊ 4 ရတဘူးပေါ့နော်။တဘူးက50လားတဘူး16နှစ်ကိုပေးမှာပေါ့။အော်ဟုတ်ကဲ့အစားတော့ကျွန်တော်တို့ကဒီအိမ်နယ်ရောလိုက်ဝေဖို့ဟာစိတ်ကူးတာကအခုတော့အိမ်နယ်ရောမဝေတော့ပဲလေဟိုပါပေါ့ဟိုပါပေါ့ကျွန်တော်ဒီကြောက်ဝိုင်းပေါ့နော်ကြောက်ဝိုင်းနောက်ဘက်ပေါ့ဟုတ်ကြောက်ဝိုင်းနောက်ဘက် 68 လမ်းပေါ်မှာကျွန်တော်တို့ကဒီ38လမ်းနေပေါ့40လမ်းနေပေါ့ဟုတ်အဲ3ချက်ကနေပေါ်မှာစပြီးဟိုပါပေါ့ဒီဝင်ခိုင်းပေါ့လူ2ဦးကို5ပေကြားအားပေးကြပါပေးမရတယ်ဉာဏ်နဲ့လောက်တာပါ။ဟာရက်ွက်တစ်ခုမှာဘဏ္ဍဥရှိလဲပေါ့။အဲ့ဥရကိုကျွန်တော်ကစီစစ်ပြီးတော့တုံငင်လေးပေးတာလေ။အဲ့တုံငင်လေးနဲ့လာခဲ့လိုက်တော့အခုဝိုင်းဖွင့်ဖို့ဆိုတာတော့တော့တယ်ဘယ်နှစ်ပေးရဆိုတာအဲ့ဒါကဘာမှပြောမရသေးဘူးဗျ။မန္တလေးမြို့ရှိမဟာအောင်မြေကျောင်းမြတ်ဆေးကို COVID-19 ရောဂါကာကွယ်တားဆီးနိုင်ရေးအတွက်ရည်ရွယ်ကမန္တလေး24ရက်မှမေလ15ရက်အထိယာယီပိတ်ရန်သတ်မှတ်ကြေညာထားပြီးအဆိုပါကျောင်းမြတ်ဆေးမှာနေစဉ်ကျောက်စိမ့်ကျောင်းမြတ်လုပ်ငန်းဖြင့်လာရောက်အားဝယ်ပြုလုပ်သူဦးရေမှာတောင်းချီရှိနေတယ်လို့သိရပါတယ်။